အခုတင်ဆက်ပေးမယ့်သတင်းကတော့လိုင်းတာယာစက်မှုဇုံနေ့ရှိစာစန်စက်ယုံမီလောင်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလိုင်းတာယာစက်မှုဇုံနေ့ဦးရေပေါ်လမ်းရှိစာစန်စက်ယုံတစ်ခုမှာမနေ့ကညပိုင်းမှာမီလောင်မှုတစ်ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ အဲ့ဒီမီလာမူဟာညာချောင်းနိုင်ခွဲခဲမှာစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးခုနှစ်နှစ်ကြီးခွဲဝန်းကျင်မှာမီးငြိမ်တက်နိုင်ခဲ့တယ်လို့လိုင်းတာယာမြို့နယ်မီးသက်တပ်ဖွဲ့မှသိရပါတယ်။မီးလာမူကြောင့်အဆောက်အအုံငါလုံးနဲ့ဒီဇယ်စီကလန်30ပျက်စီးလောင်ကျွမ်းခဲ့ပါတယ်။ At 35, what does a man desire to hold? A man's ultimate desire, Romanson Premier.